ဒီလိုမျိုးဘာနည်းနည်းအသက်မြည်နေဆိုရင်ဒါသိကြတယ်ဒီ setting ထဲမှာပေါ့နော် top up ခလုတ်လေးပွင့်နေလို့ဖြစ်ပါတယ်အခုဒီ view ထဲမှာတော့ဒီ top up ခလုတ်ပိတ်တာလေးကိုကျွန်တော်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တစ်ချက်ကြည့်အောင်ပထမဆုံးသူကဒီခလုတ်လေးပွင့်နေပြီဆိုရင်ဒီဘာနည်းနည်းအသက်မြည်နေပြီဆိုရင်တော့ကျွန်တော်တို့ဒီလက်ဒီတစ်ချောင်းနဲ့နှိပ်လို့ရမှာမဟုတ်ပါဘူးလက်ညှိုးတစ်ချောင်းနဲ့နှိပ်လို့ရမှာမဟုတ်ဘူးအဲ့တော့ဘယ်လိုနှိပ်ရမလဲဆိုရင်ကျွန်တော်လက်နှစ်ချောင်းသုံးမိရမယ်နော်ဒီလက်နှစ်ချောင်းလေးနဲ့ကျွန်တော်တို့တွေ့လားဒါဆိုရင်သူကိုလိုချင်တဲ့အားကိုဆွဲလို့ရတာပေါ့နော်လက်နှစ်ချောင်းလေးနဲ့ဆွဲပေးရပါမယ်โอเคဒါပိတ်မဆိုရင်တော့ပထမဆုံး setting ထဲသွားပေးရပါမယ် setting လေးတစ်ချက်ထားမယ်ထားပြီးဆိုရင်ကျွန်တော်နှစ်ချက်နှိပ်လိုက်မယ်မြန်လေးနော်တက်ဆိုပြီးတော့ထားလိုက်မယ်โอเคဒါဆိုဝင်သွားပြီဆိုရင်ဘယ်နေရာကိုသွားမလဲဒီမှာဒီနေရာရောက်ပြီဆိုရင်ကျွန်တော်လက်နှစ်ချောင်းလေးနဲ့ဆွဲမယ်ပေါ့နော်လက်နှစ်ချောင်းလေးနဲ့ဆွဲမယ်အခုဒီမှာဆွဲပြီးရင်ကျွန်တော်ဖုန်းတွေပေါ့နော်ဖုန်းတွေတစ်လုံးနဲ့တစ်လုံးမတူတာဖြစ်တဲ့အတွက်ကျွန်တော်ကဒီမှာဒီ top up ဆိုတာလေးကိုစာရေးပြီးတော့ကျွန်တော်စာပြမယ်နော်ဒီ setting ထဲမှာလိုက်မဝင်တော့ဘူးပေါ့နော်ဖုန်းတွေကတစ်လုံးနဲ့တစ်လုံးမတူတာဖြစ်တဲ့အတွက်အမျိုးအစားမတူရင်နေရာလေးနည်းနည်းလေးကွဲလွဲမှုရှိတယ်ပေါ့နော်အဲ့လိုရှိတဲ့အတွက်ကျွန်တော်ဒီမှာစာရိုက်ပြီးတော့ပဲစာပြမယ်နော်ဒီ search ဆိုတဲ့နေရာလေးကိုထောက်လိုက်မယ်ထောက်ပြီးလို့ရှိရင်တက်ဆိုပြီးနှစ်ချက်နှိပ်လိုက်မယ်โอเคဒါဆိုသူစာရေးနေပေါ်လာလိမ့်မယ်နော်မှာ keyboard ပေါ်လာပြီဆိုရင်ဘာရေးရမဆိုရင် top up ဆိုရင် t မ a l k talk နော်ဒီမှာတော့လားစာလုံးမဆုံးသေးဘူးပေါ်လာပြီနော်အဲ့ဒါလေးပဲ top up ဆိုတာဒီဟာလေးပွင့်နေလို့ပေါ့နော်သူကစကားပြောနေတာပေါ့နော်အဲ့တော့တွေ့ပြီဆိုတော့ကျွန်တော်ဒီမှာ top up ဆိုတာလေးကိုတစ်ချက်ကလစ်လိုက်မယ်နှိပ်ပြီဆိုရင်နှစ်ချက်ဆက်နှိပ်လိုက်ပေါ့နော်တစ်ချက်ထောက်ပြီးနှစ်ချက်ဆက်နှိပ်မယ်တက်ဆိုမြန်လေးနှိပ်လိုက်ပါโอเคဒါဆိုဝင်သွားပြီဆိုရင်ဒီမှာဒီဟိုစားပေါ့နော် PC ဆိုတဲ့နေရာလေးမှာဒီမှာ top up ဆိုလိုက်ထပ်တွေ့လိုက်မယ်နော်ထပ်တွေ့ပြီဆိုရင်အဲ့ဒါလေးတစ်ချက်ထောက်ပါထောက်ပြီးလို့ရှိရင်မြန်လေးဆက်နှိပ်လိုက်ပေါ့နော်တက်ဆိုပြီးခုနအတိုင်းလေးပဲโอเคဒီရရောက်လာပြီဆိုရင်ဒီမှာ top up ဆိုတာလေးထပ်နှိပ်ပါမှာတွေ့လိုက်မယ်ဒါ on နေတာပေါ့နော်ပွင့်နေလို့ပေါ့နော်အေးဟာလေးကိုကျွန်တော်တို့ကပိတ်ပြရမယ်အဲ့ဒါတစ်ချက်ထားလိုက်မယ်ထားပြီးရင်သူ့ခုနအတိုင်းပဲနှစ်ချက်ဆက်ဆိုနှိပ်ရတယ်โอเคဒီမှာ stop ဆိုတော့ပေါ်လာပြီနော် stop လေးပေါ်လာပြီဆိုရင် stop လေးကိုတစ်ချက်နှိပ်ပြီးတက်ဆိုနှိပ်လိုက်ပါโอเคဒါဆိုသူပိတ်သွားပြီပေါ့နော်ပိတ်သွားပါပြီဒါဆိုရင်သူစကားမပြောတော့ဘူးပေါ့နော်အဲ့တော့ setting ထဲမှာဘယ်လိုဝင်ရလဲဆိုတာကိုကျွန်တော်တစ်ချက်ထပ်ပြပေးမယ်နော်ခုနက setting ထဲသွားမယ်သွားပြီးရင်ဘယ်နေရာသွားမလဲဆိုရင်ဖုန်းတစ်လုံးကတော့တူမှာမဟုတ်ဘူးเนาะမှာကျွန်တော်ဒီအများဆုံးရှိတာတော့ဗောနော်ဒီ additional setting ထဲမှာရှိတယ် okay additional setting ထဲဝင်ပြီးရင်ဒီမှာအောက်နာမှာเนาะ accessibility ဆိုတာရှိတယ်เนาะ accessibility အဲ့နေရာလေးမှာရှိတယ်ဆိုရင်ဒီမှာ general ဗောနော်ဒီဘက်တစ်ခုမှာ general ဒီမှာ vision ဆိုတာရှိ vision ထဲဝင်ပြီးဒီမှာ top up ဆိုတွေ့မယ် okay ဒီမှာဆိုရင်ဒါဒီနေရာလေးမှာပေါ့နော်သူပွင့်နေအဲ့ဒီစကားပြောလိုက်မယ်တလုံးမတူဘူးเนาะဒီတချို့ဖုန်းတွေကတော့ဒီ vision ဆိုတာဒီအပြင်မှာရှိနေပေါ့နော်ဒီအပြင်နားမှာရှိနေတယ်တလုံးမတူပါဘူးအဲ့တော့တလုံးမတူဘူးဆိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်ဒီမှာစဆိုတဲ့နေရာတွေမှာစာလေးနဲ့ရိုက်စာပေါ့နော်top up ဆိုပြီးတော့ဒီ AK ထောအဲ့မျိုးပေါ့နော်စာလိုက်ပြီးသူပေါ်လာအဲ့ဒီမှာဝင်ပိတ်လိုက်ရုံပဲနော်โอเคဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲအားလုံးမိတ်ဆွေတို့အားလုံးလိုက်လို့ရမယ်လို့ထင်ပါတယ်ကျွန်တော်ရဲ့နည်းပညာဗီဒီယိုတွေထပ်မံကြည့်ရှုနေဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လေးလုပ်ထားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်